ยันนี้ลูกมุกุญย์เต็มมาโดตันตันอีกครับโดชูเย่กวยลงเจนนี่เปียด้วยนี่เลยจ้าแล้วดูดันทำอะไรเนี่ยเดี๋ยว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 เดအတင်းစီကံအရာကျွန်တော်တို့အတင်းသူတင်သားများရဲ့နေ့စဉ်စားတောက်စရိတ်ကိုအတင်းဤရန်ပုံငွေထဲမှထုတ်ယူသုံးစွဲခြင်းမရှိပါဘူးခင်ဗျာ။မူဆောင်အဖွဲ့ဝင်လူကြီးများအတင်းသူတင်သားအဖွဲ့ဝင်များဗိုလ်လန်တီးယားများမှမိမိတို့တတ်နိုင်တဲ့ရင်းချက်ဖွဲ့ရများအလူမျိုးများကိုထည့်ဝယ်လူဒန်းထားကြပါတယ်။ထူငွေများမှနေ့စဉ်စားတောက်စရိတ်ကိုစီမံချက်ပြုတ်ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ချန်နေရတယ်ที่จะได้ชื่อนะกูจะเปล่าลูกเฮ้สีเดียวก็ตาสีแดงชะมังนี่นางก็ปิดแล้วตาสีแดงชื่อเดียวก็ชื่อเดียวก็อะไรไปอ่ะชื่ออะไรตาดูซ่าดูซ่าดูแบบชื่อเดียวก็ได้ป่าวจ้าตีเลยตีเลยโคမဆက်ရင်စိတ်ဆိုးလားဟာလေအေးအေးပြီးအိတ်လို့ရတယ်တရားနော်အကြပဲကတာဝန်ကြအမှုဆောင်များအတင်းသူအတင်းသားများဗိုလ်လန်တီးယားများနေ့စဉ်ညာရေးလမ်းကြောင်းပို့ဆောင်ပြီးလို့ပြန်လာတဲ့အခါမှာနေ့လယ်စာကိုစခုလိုမျိုးဖွဲ့ဖွဲ့ရရာနဲ့စီစီလုံးလုံးစားတောက်နိုင်အောင်စီစဉ်ပေးပါတယ်ရာဟိတအဖွဲ့များရဲ့မိသားစုဓမင်းဝိုင်းတပွဲရောရှင်စာစားတော့ကြတဲ့မြင်ကွင်းလေးကိုအလူရှင်များအားလုံးပီတိဖြစ်နိုင်ရန်အတွက်ရိုက်ကူးတင်ပြပေးလိုက်ရပါမယ်ခင်ဗျာ။